တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animask Anime ကနေပြန်လည်ကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့် Anime ကတော့ Black Clover ရဲ့ Episode 40နဲ့ 41 ပဲဖြစ်ပါတယ် Episode 40ရဲ့အစမှာရှင်နိုတို့လည်း Mission B လို့ပြန်လာနေတော့ Claws က Juno ရဲ့ Wind Spirit ကအစွမ်းထက်ကြောင်းချီးကျူးနေခဲ့တယ်သူကဆက်ပြီး Juno ကိုတယောက်တည်းမတိုက်ခိုက်ဖို့ပြောနေတာကိုသူ့ကိုပလစ်နေလို့ပြောဆိုနေတော့ Orton ကြားတာနဲ့ကူးဖို့သွားတယ်အဲ့မှာတကားဖွင့်တော့ Noel အဝတ်လဲနေတာကိုတွေ့တော့မိလဲသွားခဲ့တယ်တကယ်တော့ Noel ကရှီကူးဝတ်စုံဝယ်နေတာဖြစ်ပြီးသူတို့ကမနဲ့ဖြန့်ကြရင်ပင်လယ်ကိုသွားမှာမို့လို့ဝတ်စုံလာဝယ်တာလို့ Vanessa ကရှင်းပြတယ်အဲ့မှာ Claus ကအလုံးမလုံးပဲနဲ့ကမ်းခြေမှာသွားနေနေတာလားလို့မေးတော့ Mission ဖြစ်ကြောင်းနဲ့လိုက်ခက်ချင်လားလို့ Juno ကိုမေးလိုက်တယ် Juno လည်းအချိန်မရှိဘူးလို့ပြောနေပြီးမိမိုစာလည်းလိုက်ခက်ချင်ပေမဲ့ Mission ရှိနေသေးတယ်လို့ပြောလိုက်တယ်ချမ်မီလည်း Juno ကိုခိုးရှိုးရင်းစိတ်ကူးရင်နေကပြစ်ဖတ်တော့သူတို့ကထွက်သွားပြီပဲဖြစ်တယ်။နိုယယ်လည်းဝတ်ဆောင်ရွှေ့တာတိုင်ပတ်နေလို့ဝန်ထမ်းကအကောင်းဆုံးဟာကိုပြတော့အဲ့ဒါကိုသဘောကျသွားပြီးဝယ်လိုက်တယ်။နောက်နေ့မနက်ကျတော့သူတို့လည်းစတင်ထွက်ခွာကြကသူတို့သွားတဲ့နေရာကရကွယ်လို့ခေါ်တဲ့ကမ်းခြေမြို့ပဲဖြစ်တယ်။အဲ့ကိုရောက်တော့သူတို့လည်းနားယူနေကြပြီးအက်စတာကတော့ကမ်းခြေကိုတစ်ခါမှမရောက်ဘူးလို့စိတ်လို့ရှာနေကဂျူနိုနဲ့သူတို့ဖခင်ချောင်းကကလေးတွေကိုပါခေါ်လာခြင်းစိတ်ဖြစ်ပေါ်နေခဲ့တယ်။နိုယယ်ကတော့သူ့ရဲ့ရှိကူးဝတ်ဆောင်ကိုအက်စတာကိုပြရင်ဘလို့နေလဲလို့မေးနေခဲ့ကအက်စတာကတော့မကနာရဲ့ဘောင်းမီကိုပဲဆက်ရောက်နေခဲ့တယ်။အဲ့မှာဗင်နီဇာကတော့ငါ့ရဲ့ရှိကူးဝတ်ဆောင်ကမိုက်လာလို့မေးနေပြီးလက်ကမကနာရဲ့ဘောင်းမီကိုမီးရှို့ရင်းလိုက်စားတယ်။ Gosh ကတော့သူညမပုံတဲရုပ်ကိုသူညမကိုပြနေခဲ့ကကလေးကပင်လယ်ကိုကြည့်ချင်တယ်ဆိုလို့ပင်လယ်ကိုပြနေတော့ Asta ကိုတွေ့တာနဲ့ Mari လည်း Asta နဲ့ရေဆော့ချင်တယ်လို့ပြောတော့တဝင်းတူသွားလို့ Asta ကိုသူ့ဆွမ်းနဲ့ပြစ်လိုက်တယ်။ Asta ကတော့ရေမကူးတက်လို့တိုင်ပတ်နေက Funeral လည်း Sorry ကိုဖွင့်ကြောင်နေခဲ့တယ်။အဲ့ကိုဆဲကယ်လည်းရောက်လာကသူ့လူတွေကိုစော်လေးတွေခေါ်လာဖို့ပြောတယ်။သူတို့လည်းနိုဝဲကိုစကားသွားပြောတော့ဟိုကပြောဆိုလွတ်လိုက်တယ်။ဆဲကယ်လည်းဘလက်ဘူးဖွဲကလူတွေပါရောက်နေမှတတိထားမိသွားပြီးအနောက်ကိုလှည့်ကြည့်လိုက်တော့ Asta တို့တော့ကြီးလာနေကဘိုဟင်းကစားလိုက်ရတယ်အဲ့နောက်မှာရှာမီကရောက်လာပြီးရေရောက်ဖျားကြောင်ကပင်လယ်အောက်ဆုံးမှာဖြစ်လို့မချစ်တွေကအယံကျန်ကအတော်ဆုံးပေါ်စရာတွေတော့အနာမရောက်နိုင်ခဲ့ဘူးလို့ရှင်းပြတယ်ဒါပေမဲ့လာပြင်းနေကြရင်မနာအာနေသွားလို့သူတို့ဝင်လို့ရနိုင်ပြီမဲ့ရေရောက်မှာဖြစ်လို့နိုဝဲမင်းရဲ့ရှေ့မှချင်းနဲ့ငါတို့ကိုခေါ်သွားရမှာနောက်ပတ်လာပြင်းနေမတိုင်ခင်အထိမင်းရဲ့အစွမ်းကိုထန်ချုံနိုင်အောင်လေ့ကျင့်ပြီးမင်းရဲ့အစွမ်းကိုမြှင့်ထားလို့ပြောလိုက်တယ်ညာရောက်တော့နိုဝဲလည်းသူမရဲ့အစွမ်းကိုလေ့ကျင့်နေပြီးအခုချိန်ထိမထန်ချုံနိုင်သေးလို့စိတ်အားငယ်နေပြီမဲ့အရှုံးမပေးဘဲဆက်လေ့ကျင့်နေတော့အစတာနဲ့တူတယ်အစတာကတူတူလေ့ကျင့်ရအောင်လို့ပြောတော့နိုဝဲကရှက်နေပြီးလေ့ကျင့်မယ်လေလို့ပြောတော့အစတာကအတန်တခုကြားတယ်လို့ပြောကသွားကြည့်တော့မင်းလင်းတယောက်ချင်းစုံနေတာကိုတွေ့လိုက်ရတယ်တဖက်မှာတော့ဝစ်ဆက်ကင်းကအပြင်ကိုချောင်းပို့လုံနေတော့လူမိသွားတော့လေသန့်ရှူနေတာပါလို့ပြောလိုက်တယ်အဲ့ဒါနဲ့မတ်လည်းခြေတော့ကဘလို့ပြင်ရောက်နေတာလဲလို့မေးတော့ဟာဘလို့ရောက်သွားမှမသိပါဘူးကွာလို့ပြန်ပြင်နေခဲ့တယ်မတ်လည်းအလုပ်ကိုတခါလဲပြီးအောင်လုပ်တကားမြန်ပိတ်ထားဆန်းလို့ပြောတော့ဟုတ်လို့ပြောရင်ပိတ်လိုက်တယ်အဲ့တော့သူတို့အလုပ်ပြန်လုပ်နေရင်ဂျာမီတို့လည်းအဆင်ပြေမှာပါလို့ပြောနေခဲ့တယ်။တဖက်မှာတော့ဘလက်ဘူးကဖြစ်ချင်တိုင်းဖြစ်နေခဲ့ပြီးအစတာတို့ကတော့တချင်းဆုံနေတဲ့ဆော်လေးရဲ့အတန်ကိုကျွေးနေခဲ့တယ်။နိုဝယ်လည်းကောင်မလေးရဲ့အတန်ကကောင်းလိုက်တယ်လို့ချီးကျူးနေခဲ့ကအစတာလည်းသူမကရေစပရစ်လာလို့မေးနေတော့သူမကတိတော်ပြီးရှက်နေခဲ့တယ်။သူမကတငယ်ချင်းလုံရအောင်လို့ပြောကဆင်းလာပြီးငါနာမည်ကကာဟိုနိုနင်တို့နာမည်ရောလို့မေးတော့ငါကနိုဝယ်သူကဆောက်ယူလို့ပြောတော့အစတာလည်းတင်းနေတယ်။ဟဲ့ငါနာမည်ကအစတာသူကငါနာမည်ကိုနောက်နေတာလို့ပြန်ပြောပြတယ်။နိုဝယ်လည်းနင်ပါလုံးနေတာလဲလို့မေးတော့အတန်လေးချင်နေတာငါအိမ်မက်ကအဆိုးတော်ဖြစ်ချင်တာလေ။ပြောရရင်အိုက်ဒေါ်ပေါ့လို့ပြောတယ်။သူမကဆက်ပြီးအိုက်ဒေါ်သားဖြစ်လာရင်နာမည်ကြီးပြီးချမ်းသာလာမှာပဲလို့ပြောနေခဲ့တယ်။အက်စတာလည်းပဆန့်ကအရေးကြီးကြောင်းပြောတော့မင်းကနားလည်သားပဲလို့ပြောရင်လက်ဆွဲနှုတ်ဆက်တယ်။သူမကအက်စတာနင်းရဲ့ခန္ဓာကိုယ်ကအားနေနေတယ်။လှုပ်ရင်နားတယ်မလားလို့မေးတော့ဟုတ်တယ်ဘလို့သိတာလဲ။ဟဲအဲ့ဒါငါရဲ့စွန်အားပဲလေလို့ပြောရင်သူမရဲ့မှော်စွန်အားနဲ့ပြန်ခုပေးလိုက်တော့အက်စတာလည်းပြန်ကောင်းသွားပြီးမနာတော့ဘူးလို့ပြောနေခဲ့တယ်။အက်စတာလည်းကျေးဇူးတင်လိုက်တာကာဟိုနိုနင်းကအကောင်းဆုံးပဲလို့ပြောနေခဲ့တယ်။ကာဟိုနိုလည်းတက်ဆက်ရှင်ကိုတရားရူးလို့ပြောတော့ဟာဘာလားလို့ပြောတော့နောက်နေတာဘာလို့ပြန်ပြောပြီးအက်စတာလည်းတော်ပါသေးတယ်လို့ပြောနေတော့ထတ်တောင်းလို့ထုတ်ပေးလိုက်ရတယ်။အက်စတာကပတ်စံပေးလိုက်ရလို့ငိုနေပြီးနိုဝယ်ကအချွေလေးကိုများလို့ပြောတော့အက်စတာလည်းစိတ်လီနေပြီးကာဟိုနိုလည်းညီတို့နှစ်ယောက်ကရှိရတယ်အသက်ဘလောက်လဲလို့မေးတော့နှစ်ယောက်လုံးက15နှစ်လို့ပြောတော့သူလည်း15နှစ်ပဲလို့ပြန်ပြောရင်အဲ့ဒါကြောင့်မို့လို့တငယ်ချင်းလို့ရအောင်လို့ပြောတော့လက်ခံလိုက်ကြတယ်။အဲ့ဒါနဲ့သူတို့လည်းတငယ်ချင်းတွေဖြစ်သွားကြပြီးအဲ့မှာကာဟိုနိုလည်းအက်စတာတို့ကမချင်းနိုင်တယ်မှန်းသိသွားတော့ဒီကိုဘာလာလောက်တာလဲလို့မေးတယ်အစာကရရောက်ဖျားကြောင်းလို့ပြောတော့နိုဝယ်လည်းတားလိုက်ခြင်းနဲ့ဒီမစ်ရှင်ကလှုပ်ဝထားရမှာလို့ပြောတော့ကာဟိုနိုလည်းထားလိုက်ပါတော့လေလို့ပြန်ပြောတယ်။သူမကဒါနဲ့နင်တို့နှစ်ယောက်ကဒီချိန်ထိဘာလုပ်နေတာလဲမဟုတ်မှလွယ်ရောလို့စနေတော့နိုဝယ်လည်းမော်စွန်အားလေ့ကျင့်နေရလို့ပြောလိုက်တယ်။ဆက်ပြီးနောက်လာပြင်းနေမရောက်ခင်အထိငါရဲ့စွန်အားကိုထိန်ချုပ်ဖို့လေ့ကျင့်နေတာလို့ပြောတော့ကာဟိုနိုကတိပြီဒါနဲ့နင်ရဲ့အစွမ်းကိုပြပါအောင်လို့ပြောတော့နိုဝယ်လည်းသူမရဲ့အစွမ်းကိုထုတ်ပြတယ်။အစာကတော့အားပေးနေကနိုဝယ်ပြပြီးတဲ့ချိန်မှာတော့ကာဟိုနိုလည်းတငယ်ချင်းဖြစ်ပြီမို့လို့အကြံတချို့ပေးမယ်လို့ပြောရင်ကိုစိတ်ကိုငြိမ်အောင်ထားလိုက်ရင်မချစ်ကိုစိတ်ထဲရှိတဲ့အတိုင်းသုံးနိုင်လိမ့်မယ်လို့ပြောပြတယ်။စိတ်ငြိမ်ဖို့ကမင်းရဲ့အမှတ်တရကောင်းတွေကိုတွေးလိုက်လေ။ဥပမာမင်းရဲ့မိသားစုပေါ့လို့ပြောတော့နိုယယ်လည်းသူ့မိဆုံသွားပြီးချိန်ကစပြီးသူ့မောင်နှမတွေကသူ့ကိုအမြဲနှိမ်ရင်သူမကြောင့်သူတို့မိသေးရတာလို့ပြောလို့ဝမ်းနဲ့နေခဲ့ရတာကိုပြန်မှန်းမိလို့တင်းသွားတယ်။ကာဟိုနိုကိုလည်းကျေးဇူးတင်ကြောင်းပြောရင်သူထက်လေ့ကျင့်အောင်မယ်လို့ပြောကထွက်သွားခဲ့တယ်။နောက်နေ့မနက်မှနိုဝယ်လည်းလေ့ကျင့်နေပြီးအစာတို့ကအားပေးနေတယ်။သူမလည်းညာတိဆက်လေ့ကျင့်နေပြီးပင်ပန်းသွားတော့ကာဟိုနိုကခုပေးပြီးနောက်မှပတ်စံပေးတော့လို့ပြောလိုက်တယ်။နိုဝယ်လည်းနောက်နေ့တွေအထိစတိုက်လေ့ကျင့်နေကလာပြင်းနေ့ကမနက်ဖြန်ပဲငါစူးစမ်းမှရမယ်လို့တွင်းနေပြီးကာဟိုနိုလည်းအားပေးနေတယ်။
Emma Asta le, ajan ya bi lu pyo yin, Noel, ba ko ma ma twi bae ne, nin ye message de kon lut pe lai. Ta khu khu phit yin, nga khe me lu pyo do, Noel le sa thong ne. Tu ma le message de kon lut lai da, ma lou nai law bu lu twi ni do, bla bu phwet da de ka nin lou nai ne lu wan a pe ni da ko twi do. Tu mi da su ka ma kaung be me, tu ye a phwet da de ka tu bwa kaung na ko pyan twi mi do, nga tu ro ko ya an ku ni me lu song phyat lai bi, tu ma le spare de khu ko ya twa khe de. Naw song ma do tu ma le lou nai khe bi, a phwet da de ka le wan a pe ni ja ka, tu ma le pin man lu le ja twa da ko Asta ka phan lai de. Yatana, noi re.ဘလဘုံဖွဲ့သားတွေလည်းအမွဲခံဝင်ပြင်ဆင်နေကြကမကနာနဲ့လန်ဒူလည်းမိဘနဲ့ဖောက်လိုက်ကြတယ်။အဲ့ဒါကိုယာမီကကြည်နေကနိုဝယ်ကိုလည်းချီးကျူးလိုက်တယ်။ကာဟိုနိုလည်းနိုဝယ်ငါနင်းကိုဖျားကြောင်မှစောင့်နေမယ်လို့ပြောရင်ရည်ထဲကိုဆင်းသွားခဲ့တယ်။အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။